dia tu. Oh, sorry, sorry. ไม่ได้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 
不信教人的力量教下去，不信教人的力量教下去。你哎啦，说那个，我那个，阿哥那边不管的，那咱们开的肯定不管的。我他妈不会的吧？怎么都收那个了？他妈不这边奶茶吧的，那？妈丢了，丢了，知道吧？打阿比达，打阿比达了。我去吧。那边有加工的。那边有吃的。蛮辣的对吧？喏。那不一个味道，可能那边辣了。看到你。放猪啊！根本不会偷拍把那个东西买上吃一下嘛，大家伙难一点。效果不一样，没地方去了。OK， 来了，更明显情况了。老家伙，你不看那羊毛都是专业毕业家的。那带毛去啊？那肯定是引导的。那带我。哎，到了么子？那带，引导。啊？没有吧？我上来都把他引导。不重要，拿着上去吧。咋不留米咋比？我西瓜都过来点着爆炸的，我切，把鸡外边弄，哪里哪里？我西瓜，搞的瓜，啊，那个，没那没那没。哪里不对？哪里不对？对，你把这把这东西压了。亲自地下室又摆了一台没一边啊，没下来的，这边太慢了，那边这边太慢了，那边，没办法，老马，人家不会的，没有关系的，你看那的牛，啊，都会来的。哎，我那不会拉的吧？关的。你着急啊？不用了，着急不都来了吗？啊？啊？都没跑回家来的吗？哎，你过年来了干？都嘛？没有了。该几点？啊，对了，该几点就没呀？这边不是幺八了？一米八，九五八，九百九。刚刚嘛，我三天就关机，我不九八。三个电话接来了。我来嘛，他上回没见你，那样子。这帮老了，这老老嘛。你看我们这八卦的，卖不了嘞，兄弟。啊，这矮了。矮了你。八卦多少了？对。我这过来，白白没样的，真乖了。好乖好乖，慢慢慢慢。你要让你要
ကျေးဇူးပါဘုရားအေးခဏလေးညီလေးညီမလူမျိုးနေဦးခဲ့ပါဘုရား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 
ကောင်းကောင်းမနေထားနေကောင်းပါလေခေါ်ချင်းအဲ့တော့ထားပါဦးခင်ဗျာကောင်းပါလေကောင်းပါလေကောင်းပါလေအမ3 2ပါ5 5ပဲနှဲ့ဆိုရင်ပေါ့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 ဩတင်မဒီကနေ့ပါမလာဘူးကိုကဆုံးပြတ်နေတယ်ခင်ဗျာပါစီနော အမောက်ထောင်းနေတာပေါ့တက်တရားလို့ညံပြသူမူလီမအစားရပူလီမမရပါဘူးမလို့ဆောက်တာပါအောင်လေးချောင်းအာယူဘာဖြစ်နေလဲတက်တော့တာပဲအလုပ်ရအလုပ်ရဒီမက်တမက်ဆိုရေဟုတ်မှာဘောကွာအမှတ် 3-4 ပါပထမပွဲဒီဘက်ကနိုင်သားပါနော်ကကြည်တို့ပထမပွဲရှုံးသားပါလေအမှတ် 3-4 ပါโอเคเดี๋ยวเราแยกกันไปเฮ้ยเลิกจ้าแล้วมาเลิกจ้าแล้วมั้ยดีกว่าลงพี่ล่ะโคออกว่ะตรีราญีแล้วตรีราไม่เจ้าจ้าแล้วมั้ยสิโคก็สิญญ์มาย่าแล้วมั้ยมึงรู้ป่ะนี่โคดีแล้วป่ะโคก็สิญญ์พี่แล้วเนี่ยญีแล้วค้านมั้ยโคကျွန်တော်တန်ခါရောဒီကိုကြီးကတနာရမို့ကန်ချမှာသူကဘယ်လိုမှလုပ်ရ
mà tụ phố ở bà ê ông con mà đi đã bị ô chi7 phố vào đó, đi vào 7, cặp đôi đôi lima. Bele, bele. Nó bay lên đi. Ê. Hãy subscribe cho kênh Ghiền Mì Gõ để không bỏ lỡ những video hấp dẫn.
ပြောနေပြီဗျာเนาะကျွန်တော်တို့
တော့ဒီကောင်ကြီးချောင်းနေနော်ဒီနေ့ဝင်ရရမတူအဲ့အော်ကဲပန်းနေဘယ်လေးချုပ်ကောင်းကောင်းမာနေထားပြီဖိုချီကဘလူးမီတာနဲ့ဒီတိုင်းတော့လုံးချပေးပြီဖိုချီသူကိုယ်တိုင်တင်ပြီနေလာတယ်ကောင်းပါလေအဲ့အော်ပါဒီလိုပါဒီလိုပါအေးကင်းလေးပြော你们来呀，我帮你，你们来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 ，
那那么保守了。9 8吧တကယ်ကိုရေခုံတရားကောင်းတဲ့ပွဲတစ်ပွဲပြောရမယ်ကြာနော်အဲဟမ်မနိုင်အဖြစ်နေပြီတော့ကောင်းလာတာဟာကိုပဲလဲကောင်းလာတာကောင်းပါမနိုင်ပါဘူးမနိုင်ပါဘူးကောင်းပါပေးထားနေသရှင်ရယူလာသရှင်ရယူလာဟမ်အော်โอเคโอเคရရတော့ဒီလိုမျိုးပွဲတွေတော့တကယ်ကိုကြည့်ရခင်ဗျာเนาะကျွန်တော်အချက်တစ်ချက်ကတော့ကျွန်တော်ရေခုံးတဲ့နေအောင်ရက်တက်သွားမှာဆိုရင်ရပါတယ်နိုင်နေဘက်ကယူခြင်းနဲ့ရှုံးနေဘက်ကကျွန်တော်ယူခြင်းနဲ့နိုင်နေဘက်ကဆက်ရှိတယ်ဆက်ရှိတယ်โอเคပါဆက်ရှိတယ်เนาะဆက်ရှိရှိတယ်เนาะဟုတ်ပြီတော့မတူမှာနိုင်ဖြစ်နေလို့ဟာဒီဘောကိုဆွဲတယ်ဆွဲတယ်ဦးကျော်ဟုတ်ကဲ့ဟုတ်ကဲ့ဦးကျော်ဟုတ်ကဲ့ဟုတ်ကဲ့ဒီမှာလောလောဆယ်တော့တက်သေးဖြစ်နေတယ်ဟုတ်တယ်လို့ကိုမျိုးရင်ဟုတ်ကဲ့ဟုတ်ကဲ့ဦးကျော်ဟုတ်ပါမဘာလို့ရရပါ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 ဒီဆုံးမသိတော့မယ်ဒီလိုလေလေဒီကွာဟာမလေးရေဆုံးမသိတော့မယ်ဟာအဲ့ဒီနေတာပါတော့ကွာခုပဲလေးချောင်းကကျေရဲပါဆောင်ရမှာရေပါခါလာဟေးလေဘယ်လိုကောင်းကောင်းကောင်းပါလေဘယ်လေးဟေးဝင်ရဝင်ရဟဲ့ဘလူးနဲ့ဒီလားငါလားပဲဟုတ်ကဲ့ဒီနေ့ကခိုင်းနေတဲ့ချင်းစဲတဲ့ညမှာကောင်းဆုံးလို့ပြောရမယ်နော်မာတော့လက်အိတ်ဖြစ်တော်ပြီနော်မတ်တော့ဘလူးကိုဆယ်မှ
โอเคเนี่ยคาราบูนี่เว้ยโหยากองโหกูกูดาวจ้าซะอีกโอเคมาดีเว้ยเราเจอเราเว้ยโหตีโซมนะสอเราเราเนี่ยส่งจีดีเว้ยเราโกเว้ยโหตีไม่สวยเราทวินอยู่อ่ะไอ้มันชื่อแต่ก้านี่มายอมนะเราเลยเราเนี่ยไอ้บามันละไอ้บาปวาวามีเราปวาวามีโอเคโอ้ยินดีชูโมเบ้เข้าเน่กวยรู้ပြောอ่ะเนี่ยมีอ่ะมาญีเน่ไม่มีอ่ะมาเลยมีมีอ่ะมาไอ้ลงอ่ะโอ้ดีโกวยดีโอ้มาไอ้ละบาบ่รู้เยไม่เซ่บ่นะเนาะลูกเนี่ยแหละเหมียกูมันเนี่ยอกลงเลยเราเลยไม่พะไหนลูกบ่เนาะเราไม่แน่หนีเสียไม่แน่ช่าเนี่ยใช่ๆๆไม่ต้องห่วงเลยบามาไอ้ละบาเราอ่ําเลยออกไปบ่เนาะกูมันเนี่ยเราไม่พะรอดအမအဲ့လက်ပါဟုတ်ပါရဲ့လို့ကျွန်တော်တို့ဂွေးတော်တော့ကိုတို့ကိုတွေးဂွေးတော်တော့တေးဆူနေပါလေတော့ဆိုတော့ကကြည့်ရစင်ရတဲ့ဘယ်နေနိုင်လက်ပါကောင်းကောင်းလို့တမတ်တက်ပါရဲ့နိုင်လက်ပါကိုမဆယ်ပါနော်ဒီကွာညီလေးရဲ့ရရတယ်တို့သူဖော်နားလေပြပါဗျကိုမနေဟုတ်ကဲ့ပါကိုမိုးကြော်ကြော်ရဲ့ဆေးနာဆေးနာဟောတယ်ကိုမနေမဖမ်းမရတောင်းပါပါတယ်ဒါနော်လူရရတယ်တအားများကောင်းနေဗျာနော်ကျော်တို့မတ်နိုင်လပါနောက်ဝင်ကြတဲ့ကောင်နောက်ညမောင်မောင်မှာကိုချစ်သူကိုရောက်မှအကန့်ကြုံပြီးတော့သွားတွေ့ရတဲ့ကိုရေပေါ်တော့ကောင်းပါလားတကယ်ပါနော်ကျွန်တော်ပထမဦးဆုံးကြီးသားနဲ့တွေ့တာတော့ရေပေါ်တော့ပြန်ဖို့ပဲဟုတ်လားထောက်ကောင်ပေါ်လာကွယ်အနေရနိုင်ပါလားပထမဦးဆုံးကြီးသားနဲ့ပထမဦးဆုံးချိန်ကြီးတဲ့ညတော့မှဒီလောက်ရေခုံဖို့ကောင်းမယ်မထင်ဘူးဗျအေးရသေးတယ်ဗျน่ะออกเพชรตัวไปครับเนาะโปรนำลงตะเมียนเมียวลงก็มีเลยครับแกนำลงนี่แม่ละกองมาละออกเพชรตัวไปเนาะโอ้เจอแล้วโอ้เจอแล้วโอ้เจอแกปริศรีอาเปนบัวเนี่ยตองตองผะผะไปครับตาเลยตาเลยโอชิเยแกตะลงก็တော့แม่ละกองหมั่นตั้วแก่ได้ลงโหลไปပြောอ่ะมั้ยแกเนี่ยจกนี้เลยตาออกชูไหนก็တော့ကျွန်တော်တို့ဘုံတိုင်းသားတို့ပဲဗျာ။ဟုတ်။တန်းအောင်မှာရမ်းပြောလို့မရတော့ဘူးဗျာ။ရှုံးနေတာ။အဆက်ပါ။ဒီကုန်းကဘယ်တော့ပြီးတော့ဒီလောက်ပါမလဲ။โอเค။ โอเค။ဒီတော့ဒီလောက်လိုက်ပြီးတော့ဒီလည်းပြစ်ပေးပါလား။ကြီးကောင်းရင်လွှင့်ပေးမှာကွာ။ဟုတ်။ဒီနေ့ကောင်ကြီးကောင်းရင်လွှင့်ပေးမှာ။ကြောင်းလိုက်တော့ပါ။တော့ပြီးတက်ကြီးလောက်တာဟာ။ဟုတ်ပါ။ဟုတ်ရိုက်။ဘောင်းပါလေကိုကြီးကွာ။โอ้กองเลยครับกองๆเลยลุกก็ไม่ลุกอยู่อ่ะชิ้นเสยอีอ่ะเอ้ยกองมาดิตะเคียนกองเลยครับโคซี้กั่วลงตะบานี้กองเลยนอกๆกินได้นี่แหละครับเอาซี้อ่ะนี่ไทยเสยนี่แหละลงไม่หาลงไม่ได้เราลงลุกเท่เลยครับโอเคครับกับลูตาเลยคือในเนี่ยเราต้วยเงินตะควยชုံးนึ่งท่าเลยครับเนาะကောင်းလို့နဲ့ဖို့ချစ်တယ်ဟုတ်တယ်ဗျာနော်ဖို့ချစ်ဘလို့ဟာဒါဒုတိယကိုကြီးကွက်ပြီးတော့ဖို့ချစ်ကိုတော့ကျွန်တော်တို့ကျွန်တော်တော့တင်စားမလို့ဖြစ်နေပြီဗျာနော်ကျွန်တော်တို့သူရဲ့ဘလော့တွေကလည်းတိမ်ငတ်လို့ဇိမ်းဆက်ဆက်နဲ့ကျွန်တော်တို့ကနှစ်တေတောင်ပေးပြီးဖိုက်နေတာတွေ့ရတယ်ဟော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 နေခုလာတင်အားလားမသိဘူးမင်းဘူးနိုင်တယ်အားလုံးတောက်ပြီးတော့ကောင်းတယ်တောက်ကြတယ်အေးလို့ခေါင်းထိုးတယ်တော့ခေါင်းထိုးတယ်ဖြစ်နေပါလားကဲတောင်းအောင်မရမ်းပြောလို့မရသေးဘူးပြာရှုံးနိုင်ကတော့နော်ခေါင်းချိုးပေးနှစ်လီခေါင်းချိုးပေးနှစ်လီနေပြီလေနေပြီလေတောင်းပါလေခေါင်းချိုးပေးခေါင်းချိုးပေးဒီကွဲဘရော့ရဲ့အပေါ်ကနေတော့ပုတ်ထားတယ်ဗျာတကယ်ကိုကောင်းပါလေညီပါလေဆိုတော့ကိုကြီးကွက်ရဲ့ပြန်တန်းမှုပေါ်မှာဟိမိုနာတောင်ထက်ကနေပြန်တန်းသွားသလိုပဲเนาะကျွန်တော်တို့ဒီမနက်မှကြည့်ကောင်းတဲ့ပွဲပါဆက်နေတာညွှားလေเนาะကောင်းကောင်းစားပြီးပြန်ပြောင်းပြောင်းထိုးထားတယ်เนาะရှင်းပါပဲဘယ်မှမတော်ဘူးပြန်ရုပ်ဆင်းမယ်ကြည့်ရအောင်။မာမ။ဒါရပါပြီ။ကိုကြီးကွာ။ဟာထားလေ။ကောင်းကောင်းပြန်ဆယ်ထားပြီ။ဖိုးချေကောင်းနေတိုင်းလာတဲ့။ဒီထားရ။ကဘလူး။ကိုကြီးပဲကွာ။ကောင်းကောင်းပြန်ပြီတဲ့။ဖိုးချေကဘလူးပြန်နေတိုင်းလာတဲ့။အဲ့လိုတော့ကိုကြီးကွာ။ဟေး။ကောင်းကောင်းပဲ။ဖိုးချေ။ဟေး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 ။
ဟုတ်ကဲ့ပါကျွန်တော်တို့ဒီပွဲတွေကိုကြည့်ရတာတော့ကျွန်တော်တို့စသိန်းတွေတော့ထားနေဗျာနော်ချင်းပွဲတစ်ပွဲရဲ့အဖိုက်အနိုင်ဆိုတဲ့အရသာကိုအပြည့်အဝပေးထားနေဗျာနော်လောက်ပါအပိုက်လေးမှဒါမျိုးလေးဒါမျိုးလေးလောက်ပါအောင်လို့ဟေးဒါမျိုးလေးဒါမျိုးလေးညီလေးကိုချီရဲ့ကောင်းမြေပေါ်မှာပြန်တမ်းမှုတော့ဒီမောနာတောင်ထက်ကနေကိုစည်းသွားကထောင်ဖန်းထားတဲ့အလုံးလို့ပြောရမယ်ဒီလုံးကတော့နော်ဒီကွယ်ရတယ်ပိုင်းမကျော်နဲ့ဆဲတာဆိုတာမလုံးနဲ့โอเคโอเคဟောမနေဟုတ်တယ်လေโอเคဒီကွယ်ကိုဘာမှလုံးရမလို့ဒါမျိုးလေးပဲရယူဆောင်ထားတာတော့ကျွန်တော်တို့ညံအောင်ကကိုရှင်ပြည့်တယ်တော့ခိုင်းဒါမျိုးလေးဟောဟောကိုရမလောက်နေအောင်ကိုတော့ကိုထူးရဲ့ညီကိုပြူပါမလောက်နေအောင်ဆောက်ရဲ့အလိုမျိုးဒီကွယ်ကိုရာသာပြည့်နေကျွန်တော်အင်မတန်မှမှန်ကန်တိကျတဲ့ခြေတွေကိုရန်စံစွာထုတ်ပြန်ပေးနေတာတော့ဒိုင်းကိုထူးရဲ့ညီရန်အောင်ကိုပြူးပဲဖြစ်ပါတယ်နော်ကျွန်တော်တို့ဘာသာတွေတုံးတော်ထင်းတာပေါ့ဒီမှာကတော့တောင်းတော့ရှုံးနေတော့ရန်ပြေဆုံးရတယ်ပဲလေးရဲ့ချုပ်ကိုအချက်ရှိရမှာတဲ့နေရာနဲ့ကုမင်းနာခံမှာပါလေဒီလိုပြောတာပြီ။ကောင်းတော်မနေနဲ့လေမဆုံးဘူး။လေလေ။ဘူချီ။ဘူချီကိုပြောတော့မကြောက်ဘူးရှင်းကန်ထားတယ်ဗျာ။ဒီပေါ်မှာပဲနော်ဝဲပြင်းရကဥရာမီးရမှာကွာ။အဲ့လုံးနဲ့မီးရမှာတော့ဟုတ်လားငါကမင်းရဲ့ပြူရကောင်းနေဗျာပွဲရဲ့ရတာကိုအပြေးဝပေးထားဗျာပရိသတ်တွေကလည်းလုံးဝတခဲနဲ့အားပေးနေပါတယ်ဘိုးချီရဲ့ဘရော့ကိုတော့ကျွန်တော်တို့ဟိမုံဝနာတောင်တန်းမှာထောင်ဖမ်းမှမိတော့မယ်ဗျာနော်ဒီနိုင်တော့ချုပ်ထိုးတာပြီဘလူးခွဲထောင်တာဘောကြီးဆောင်ရည်နည်းနည်းပါကောင်းနေဗျာလေပါဘာလို့လဲမသိပါလို့ပြန်ပါလေဘာလို့လဲဘာလို့လဲဘာလို့လဲโอ้ชิโอ้ตะเกียงโอ้ก้าวมาบลูพอมาวันนี้มาเก็บบ่ได้บ่ครับจองเมียนนี่ยอซอกคูนี่ยอမျိုးမျိုးโอ้บลอกตัดอยู่เต็มไปหมดเลยเอ็มดามาตะกี้โอ้ตะบาดีโอ้มาดีเนี่ยบาเดียวเที่ยงแน่นี่ดิบาก็มาไม่ได้เดมาไหนเนี่ยตะซามากองเตี่ยวเนี่ยเล่ซ้ําหมู่โอ้ตอนมาลงว่าไม่ยืนไม่ใหญ่เลยต้องคันจิ๊ญญะตะกี้โอ้ตะซานี่แหละถ้าตัดติซาหนีเลย3รอบโอ้ดิเนี่ยมาเนาะอติมัดปุบไปได้มั้ยครับเบเล่เบเล่กีไดเอาชุบซาบิโอซีกั่วก็ไปหน่าวทาเรบลูโดเล่ถองไปแล้วโกซีกั่วปาวไปหนีตัวไปมีโอชีอย่าบลูหนีตัวไปโอ้เย้เย้เย้นี่ยามาโอ้ตุ๊กตาเนี่ยเนี่ยตุ๊กตาอีเนี่ยโผ่เนี่ยฉลองอ่ะเนี่ยตุ๊กตามาအမဆန်းနမဆယ်မှဖြစ်သွားပါပြီနော်အမကတော့ဒီတောင်ပါဆန်းနမဆယ်မှဗျာတိုက်ပြီးကြာနေတယ်နော်ကျွန်တော်ဝါတော့တိုက်ပြီးကြာနေတယ်အင်းကျွန်တော်တို့ရတော့ဒါတို့ရောပြည့်ရတော့ဒီမှတ်တာဖြစ်နေပြီနော်ကျွန်တော်တို့မိုင်းချက်တွေနန်းထွက်တွေရတော့လုံးဝတိုက်တယ်ဟုတ်တော့ကိုကြဲတယ်ပေါ့နော်ကိုကြဲတယ်ပေါ့ကိုကြဲတယ်ပေါ့ကိုကြဲတဲ့ကောင်လေးဆိုကိုတိရတာအဲ့လုံးတာပူပြီးပါလို့ကြားတယ်ကျွန်တော်ဟယ်လိုနားနာရဲမှန်နေပြီတဲ့မှန်တဲ့လူကျွန်တော်တို့ဗာအပယ်ဘစ်တဘူးရရှိမှာဖြစ်ပါတယ်တကြီးတကြီးအမှန်မှန်လားအကဲမှန်တော့ဆန်းနမစေမပါဆန်းနမပါဒါဆန်းနမပါဒါဟုတ်ပါတယ်တော့သူတန်းမှာသူစမ်းနေကြည့်ရပါတော့အမှတ်ဆန်းနမဆယ်မှာပါဆန်းနမဆယ်မှာပါခင်ဗျဒီတော့ချုပ်ခိုးတာပြီးကိုစည်းကွက်တလုံးချပေးနေကောင်းကောင်းမိထားတယ်ဖြစ်တန်းတာဟောဒီအရမ်းโอ้ซามุเยยาละทีก็တော့นั่นเองก็ปั้นดิเบลี่เยโจแล้วเจอเลยตัวโอ้ชิปกระไดนองกองๆแล้วก็อมัดตะมัดโกยาชิตัวเลยตัวโหตั้มมาเนาะจู่ๆ
ကဲကျွန်တော်တို့ဝဲတော်တို့တင်းမဆိုပဲဟုတ်ကမ်းမှာအထုတ်ထမ်းပြီးပြန်တော့မယ်ဗျာလွန်ကြီးရချက်ချက်စတယ်ကဲဒီတိုင်းတော့စပါပြီနဲ့မလို့ဆက်လက်ပြီးတော့နောက်ဦးဆိုတော့ကျွန်တော်နဲ့ကြည့်ရမယ်ဗျာလေအဲ့ဒီဟိုနားကြည့်ကြအောင်စမ်းကတော့ဟုတ်ကမ်းမှာဘယ်လေဘယ်လေဘယ်လေလိုင်းမှာဒီတိုင်းတော့ကိုကြီးကဒီမှာပဲကိုကြီးကသုံးလုံးနေပြီပေါက်တယ်ကောင်းတယ်ဗျာဟုတ်မလာဟောပါကမ်းမတိစုံသွားနိုင်ပါလေဟောထိုင်နိုင်ငံမှာလာကြည့်ပါရအောင်ကဲဘယ်လေးစားပြီဗျာဆက်စားပြီဟိုချီဒီကိုယ်တိုင်တင်လာပြီမင်းကြီးကောင်းပါရဲ့ဗျာဟိုချီဟိုချီကဲဒီကွာတော့အကောင်းဆုံးကြိုးပြီးနေတယ်နော်လက်ရှိနေသားမှာတော့အမြင့်ဆုံးကိုပြန်စမ်းနေတာတော့အမဟုတ်လက်ပါလာဘုချစ်အဖြစ်နဲ့ဘာလို့လဲဒီရှိနေတာဖြစ်ပါလေဟုတ်တမ်းပါဘူတာပြီဘယ်လဲမလပ်ပွိုက်ပါမလပ်ပွိုက်ပါလေးပိုက်ပေါ်ပွိုက်ပြန်ပါဟုတ်တယ်ဒီရပွိုက်ပြန်ပါဒီမရပြေရဟိုရာဘီရေချပြလိုက်ပြီကိုကြီးကွာဒေဒေကံဒီပင်တော့လားညီလုံးလားဘယ်လေးလေးလေးပြန်နေပိုက်ထုံးမယ်တော့အားရှင်ရတဲ့ဟိုတော့အကြတိုင်းပဲဗျာနော်ဟုတ်ပြတ်ကြပါဘောလုံးမွေးလည်းကောင်းနေပြီဟုတ်လားကြီးအောင်ကြောင့်မို့လို့မလုပ်ပါနဲ့ခွာရအောင်ကြောင့်မို့လို့မလုပ်ပါနဲ့လို့ကတော့ပါကဲကကြီးစားပြီးကြောင်းထိုးထားလိုက်ပါဟုတ်ပါဘူးတန်းပွိုင်ပါဖြစ်တင်လားဟုတ်ကဲ့ပါဖြစ်တင်လို့ဖြစ်သွားခဲ့ပါပြီနော်ကျော်ကျင်းလုံးကတော့အလုံးကြီးဖြစ်တဲ့အားလျော်စွာအပေါက်ဆက်နှစ်ပေါက်ပါတဲ့အတွက်ဘာဖြစ်မယ်ဆိုတာတက်အောင်မပြောနိုင်သေးဘူးဗျ။အမေ။ကောင်းကောင်းမာနေပါလေ။ဖေးနေပါမလို့။မင်းကြီးကကိုကြီးကပေါ်တာ။ဟိုဟိုကြီးတော့တော့ရှင်းကန်ထားလိုက်ရောတကယ်လို့လေ။ဟုတ်လို့။ဟုတ်ပါဝင်မှာပါဟုတ်လား။ကိုစည်းကတော့ကိုချီရဲ့ဘလော့ကိုဒါရှင်းပြန်ဖို့ရအောင်ရှင်းပြိုင်မရရှင်းထိုင်ကြခဲ့ရပြီလေဒီတိုင်းတော့ရင်နောက်ဆုံးစားပစ်ဖြစ်မလားစောင့်ကြည့်ရမယ်ဘယ်လေးချပေးလိုက်ပြီကိုစည်းကကဲကပလူတို့နှစ်ပွဲလုံးရှုံးသွားပါတယ်နော်